ခုံပြီးတော့သွားတက်တာကျွန်တော်အကျင့်ပါရှာကြီးထုတ်ခါပိုးမွာဖက်ဘဲမှမလွတ်တဲ့ငယ်ယုံနေတော့မတူပါကျွန်တော်ပုံကပြသိရင်ပြောပါပါကောင်းလဲအဲ့ဒါ It's a puppy bear. လူတွေထက်လဲအရက်ရှိအရက်ကြီးကရှိလက်ပင်ကြီးကရှိရှိမျောဘာကောင်းလဲကွပြော Giraffe. ကိုလုံးကြီးကကြီးလွန်းတယ်နှမောင်းရှည်ကြီးကွင်ရက်တောင်ကြီးလိုနဲ့ရွဲနဲ့ဘာကောင်လဲဟဲ့ပြောပါကွ Green elephant. အချိန်တွေကိုသူပြောတာတော့ကနာရီပန်းအမောက်ကြီးနဲ့လှတယ်ပြ Japan. ချက်ဖောင်ချန်တဲမှာလဲမွေးထားတဲ့ဆန်စီစားပါတယ်ဥကလေးတွေဥကပေးအတာဘာကောင်Chick hen. ဟန်အောင်တစ်ပင်ပေါ်ကအကောင်ငယ်တစ်ပင်တက်တဲ့အစစ်အစံတွေသူကစားအမီတဖွာSquirrel. ခုံဆွာသွားတက်တာဘာကောင်လေးလဲကွာနေရွက်ကကွယ်ရှိလေးရှည်သွားကကြီးသည်အသီးအရွက်သူ့အစားမုံလာဥကြိုက်တာဘာကောင်လဲကွယ်သိပြီလား Rabbit. rabbit အသားကြီးကမဲလွန်တယ်ကြိုကားကြီးနဲ့ကွင်းလက်ထွန်လဲပဲသူပါတဲ့လဲသူဆွဲတယ် Buffalo. နောက်တစ်ခုထပ်မေးမယ်နော်အစင်းကြားသူ့ကိုမှကြားတော့မဟုတ်ပါကြားမဟုတ်တဲ့အကောင်ကညင်းနေတော့တူလှသိရင်ပြောပါဗျဘာကောင်လေးလဲဗျ Yeah, zebra. စောက်တိုးအိတ်တဲ့အကောင်ရဲ့အလင်းရောင်ကြောက်တဲ့ဂူကြီးထဲမှာအုပ်စုဖွဲ့သူတို့နေကြတဲ့အိမ်ပြက်ကြီးနဲ့သူတို့ဟာစိတ်ချောက်ချခြင်းစရာဟောလိုဝင်းမှာသူပါမြဲအဲ့ဒါဘာကောင်လဲ Bat. ညီမတို့ပါလေဘက်က Vindu. လဲဆယ်မွေးနဲ့အမီဖွာစီးလို့ရတယ်ဗျာကောင်းပွိုင်ကြီးနဲ့တူလားဗျာသူ့ကိုစီးတဲ့အခါဘာကောင်လဲကွပြောပါ The ဗျ horse. horse ဘေးတင်တွက်တဲ့အကောင်လေးဟာလက်သေးဖွက်ထားတာအင်ကိုခင်တဲ့အကောင်လေးကျွတ်တွေအကုန်ပြေး Buggle. ဘာကောင်လဲ Cat. အမိုက်ပုံးနဲ့အစာရှာအမီးရှည်နဲ့ပါကြောင်ကိုမြင်ရင်ထွက်လို့ပြေးအပ်တာ It's a buggle. ဘာကောင်လဲ Trickly. ကြောက်ကလေးလဲဆယ်မွေးနဲ့တော့ပဲရင်ဟိန်လိုက်ဟောင်းလိုက်ရင်တတော်လုံးပင်ကြောက်လို့သွားအပ်တာ Buggle. ဘာကောင်လဲ Lion. လာရမည်အကောင်ကလေးတစ်ငယ်နေရင်တက်တဲ့သူ့ကိုယ်ပေါ်မှာကဆေးဆေးအမြင်လေးတွေဖွေးလက်ကလေးကရှချောင်းကွယ်အမြင်နဲ့အိမ်ဆောက်တယ်အိမ်လေးတဲကိုဝင်သူမြသူ့အစာပဲဗျဘာကောင်လေးလဲမီးမယ်ဗျသိရင်ဖြေကြပါ Spider. ချစ်တောင်းမရှိတဲ့အကောင်ရှိတွန်းလိန်သွားတဲ့ပင်မြတ်တော်ထဲမှာသူများလာဝေးကရှောင်ရှာအစိတ်ရှိတဲ့အကောင်ဟာရှာလဲရှိသေးတာပြူတစ်နဲ့ရှာကထွက်အဲ့ဒါ It's a buggle. အဲ့ဒါ It's a buggle. မသိဘူးဘာ Buggle. သိလားဘာသိလားအဲ့ဒါဘာကောင်လဲ Snake. snake ခြေလေးချောင်းနဲ့အကောင်ဟာရေထဲစိမ်တက်ထားပစက်ကြီးနဲ့ကိုကြီးကအကြီးပဲဗျာနေရွယ်လေးကသေးလွန်တယ်အရွက်စားပါတယ်ဘာကောင်လဲကွယ်ပြောပါဗျအဲ့ဒါ It's a buggle. တာသိလားမသိဘူးမေမေက Hippopotamus. hippopotamus
မပြန်တတ်တဲ့ငကလေးရေကကူးတက်သေးငါတစ်မျိုးပဲသူစားတယ်မြက်ကွင်းမင်းနဲ့ရင်ဘာကောင်လဲပြောပါဗျအော်ပင်ကွန်မလေးရလိုက်တာ အတာကို အော်ပင်ဟိုကြီးဒီကြီးကရဲ့အာသူအော်တဲ့ဖတ်တာချစ်တောင်လဲမဲ့တုတ်တိမဲ့အသားတွေ့ရင်ဆွဲအဲ့ဒါ ကြည့်ကို ခရူအော်ကြည့်ကနွေရတီကိုရောက်တဲ့ခါသူ့တန်ကြရတာ စဘူး လွမ်းနေတာလားငူတာလားဝမ်းနေနေတာလားသူနာမည်ကဘသူရဲ့တိကျသလားကွင်သူ့နာမည်ကိုသူអော်ပြအဲ့ဒါ အိုးအိုး အိုးအော်စပါးတွေလဲသူစားတယ်ဆန်လဲသူစားတယ်စပါးခင်းတဲ့သူဝင်စားမောင်းထုတ်ရတယ်ဗျာလားလေကွင်းတဲကအယုတ်ဟာသူ့ကို၆ဖို့ပါအတန်စားတဲ့ငကလေးစုညံလှတယ်လေဘာငယ်လဲကွဲ့တီလားကွာသိရင်ပြောကြပါစုညံလှတဲ့ငကလေးအဲ့ဒါ စပယ်ရို sparrow ဘာငယ်လဲ စာကလေး အော် ကြည့်ကြည့် ပြချီတော့လူစကားတင်နဲ့ငငယ်ရင်ငရုတ်တီးကျွေးမင်းအယောင်တွေရဲ့စုံကားလှနှုတ်သီးချုံများများလောင်အိမ်လေးနဲ့မွေးကျင်နေမေမေဝဲပေးကွင်သူ့နာမည်ကိုတီလားဗျအမေတို့ဒီနေ့တွေ့လိုက်တယ်နော်စိန်စိန်လေးတွေ့လိုက်လား အဲ့ဒါချစ်တူကြီး ချက်တူကြီးဒီနေ့တွေ့လိုက်တယ်တတွေ့လိုက်သေးလားကားပေါ်ကနေတွေ့လိုက်တာလောင်အိမ်လေးထဲမှာလေရောင်းတာတွေ့တယ် ချစ်တူ ချက်တူကြီးပြီးသွားပြီ အင်းတယ် ကျေးဇူးတင်ပါတယ်ခင်ဗျာ အတီးချောင်းကို ပြောလိုက်အတီးကြောင်ပြီးရင်ပြောမယ်ကျေးဇူးတင်ပါတယ်ခင်ဗျာတ တ တာ တာတတာ อืม